ပြည်သက်များလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးသောမဲသတင်းဆောင်ရွက်ကားတော့တည်တံအမိန့်ချခံထားရတဲ့ဒဂုံတက္ကသိုလ်ကျောင်းသား9ယောက်ကိုယနေ့ဒီဇင်ဘာလ9ရက်နေ့မှာစီရင်သွားမှာဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ယနေ့ဒီဇင်ဘာလ9ရက်နေ့မှာတည်တံအမိန့်ချမှတ်ခံထားရတဲ့ဒဂုံတက္ကသိုလ်ကျောင်းသား9ယောက်ကိုတည်တံစီရင်တော့မှာဖြစ်တဲ့အကြောင်းစစ်ကောင်စီဘက်ကသတင်းတွေထွက်ပေါ်လာခဲ့တာဖြစ်ပါတယ်ယခုလိုတည်တံအမိန့်ချမှတ်ခံခဲ့ရပြီးတဲ့နောက်နိုင်ငံရေးလှုပ်ရှားသူကိုဖြိုးစရာတော်တို့ကဲ့သို့အမှန်တကယ်တည်တံစီရင်မယ်ဆိုတဲ့သတင်းတွေကြောင့်တည်တံအမိန့်ချမှတ်ခံထားရတဲ့ကျောင်းသား9ဦးရဲ့မိသားစုဝင်တွေကအလွန်ဆိုးရိမ်နေကြတယ်လို့လည်းသိရှိရပါတယ်။တည်တံကြခံထားရတဲ့တကုံတက္ကသိုလ်ကျောင်းသားများကိုပြည်တံမှရှော့ပေါ်ပေးဖို့အတွက်အယူခံတင်လွှာနဲ့အတနာခံစားများတရားရုံးအစဉ်စဉ်ကို၃ချိန်တင်ပြတောင်းဆိုထားတယ်လို့ပြည်တံကြခံထားရတဲ့ကျောင်းသား9ဦးရဲ့မိသားစုဝင်တွေကပြောကြားခဲ့ပါတယ်။အသက်20ကျော်အရွယ်ကျောင်းသား9ဦးကိုအင်းစိန်ထောင်တွင်စစ်ခုံရုံးကနိုဝင်ဘာလ30ရက်နေ့မှာတည်တံအမိန့်ချမှတ်လိုက်ပြီးတဲ့နောက်တပတ်အတွင်းတရားလွှတ်တော်ရုံးအစဉ်စဉ်ကိုအယူခံတင်လွှာနေအတနာခံစားများတင်ပြတောင်းဆိုထားတယ်လို့ဆိုပါတယ်။တည်တံကနေတသက်တကျွန်းအနှစ်20ဆိုရင်တော့ကျေနပ်ပါတယ်လို့တည်တံအမိန့်ချမှတ်ခံထားရတဲ့ကိုဟိန်ထက်ရဲ့ဖခင်ဖြစ်သူဦးသိန်းရွှေကပြောပါတယ်။ဒါပေမဲ့လည်းပြည်တံကြခံရသူတွေရဲ့တင်ပြချက်နဲ့ပတ်သက်ပြီးတစုံတရာတုံ့ပြန်ချက်မရဘဲဖြစ်နေတယ်လို့လည်းကျောင်းသား9ဦးရဲ့မိသားစုဝင်တွေကပြောပါတယ်။ဒါအပြင်ပြည်တံချခံထားရသူများနဲ့ပတ်သက်ပြီးအမှန်တကယ်တည်တံချခံရတော့မယ်လို့တင်ပြများထွက်ပေါ်နေပြီးမိသားစုဝင်များကလည်းစိုးရိမ်နေလျက်ရှိတယ်လို့ကိုစော်လင်းနိုင်ရဲ့မိခင်ဖြစ်သူကဝမ်းနည်းစွာငိုရင်းနဲ့ပြောကြားခဲ့ပါတယ်။မဖြစ်နိုင်ပါဘူးလို့တော့ပြောတာပဲ။ဖြစ်နိုင်လားမဖြစ်နိုင်လားဆိုတာကတော့သူတို့လက်ခုပ်ထဲကရှိပဲလေ။ကျမတို့ကလေးတွေကဘာမှမတက်နိုင်တော့ပါဘူး။မဖြစ်ပါစေနဲ့လို့ပဲကျမဆုတောင်းနေ။ကျမသားလေးနဲ့ကျမခဏလောက်ပဲမြင်ရရင်ကျေနပ်ပါတယ်လို့ကိုစော်လင်းနိုင်ရဲ့မိခင်ကပြောကြားခဲ့တာဖြစ်ပါတယ်။ကမ္ဘာရတနာဘဏ်မန်နေဂျာအငိမ့်စားဒူးပုံမူချင်းစောမိုးဝင်းပြသက်ခံရမှုနဲ့ဆွဆွဲကတကုံတက္ကသိုလ်ကျောင်းသားများဖြစ်တဲ့ကိုသူရမောင်မောင်ကိုတီဟာထက်စောကိုဟိန်ထက်ကိုခန့်စင်ဝင်းကိုစော်လင်းနိုင်ကိုတက်ပိုင်ဦးနဲ့ကိုခန့်လင်းမောင်မောင်တို့ကိုရာဇသက်ကြီးဥပဒေပုံမှာ300နှစ်ကကြီးမြင့်ဆောင်34ဖြင့်စစ်ကောင်စီကတည်တံအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။တကုံတက္ကသိုလ်မှာចောင်းသား9ဦးအပါအဝင်ចောင်းသားပြည်သူရာနေချီကိုစစ်ကောင်စီကတည်တံချမှတ်နေမှုအပေါ်တက္ကသိုလ်ចောင်းသားတမကများဆေးအနာရှင်စန့်ကျင်ရေးအင်အားစုများနိုင်ငံတကာမှចောင်းသားအဖွဲ့အစည်းများကကန့်ကွက်ရှုံချထားကြပြီးစစ်ကောင်စီရဲ့လုပ်ရက်တွေကိုတားဆီးရေးယူပေးဖို့နိုင်ငံတကာကိုတောင်းဆိုထားကြတာလည်းဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ပိုင်ဆိုင်မှုတွေအလုံးဆုံးရှုံးခံခဲ့ရပြီးမယ်။လုံးဝအထီးမခံခဲ့တဲ့ဂီတာလေးကိုရန်ကုန်ဒေါ်လာရေးအတွက်ရောင်းချသွားမယ်ဆိုတဲ့မင်းမော်ကွန်ရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။သရုပ်ဆောင်အကယ်ဒမီမြင်းမော်ကွန်ကတော့မြမနွေဦးတော်လန်ရေးမှာအတက်ကြွဆုံးပါဝင်လှူရှားနေတဲ့အနုပညာရှင်လူနည်းစုတွေကတယောက်အပါအဝင်ဖြစ်ပါတယ်။မင်းမော်ကွန်ဟာအခုဆိုရင်ဩစတြေးလျနိုင်ငံကိုနိုင်ငံရေးခေါလုံခွင့်နဲ့ရောက်ရှိသွားခဲ့ပြီဆိုပေမယ့်ဒေါ်လာရေးအတွက်သွေးမအေးသေးပဲထောက်ပို့တသားအဖြစ်အလုပ်တွေကိုဆက်လက်လုပ်ကိုင်နေစေဖြစ်ပါတယ်။ဒီနေ့လီမှာတော့မင်းမော်ကွန်ကသူပိုင်ဆိုင်တဲ့ဂီတာလေးကိုဒေါ်လာရေးအတွက်ရောင်းချမယ်ဆိုတဲ့အကြောင်းကိုပရိသတ်တွေကိုပြောပြလာခဲ့တာဖြစ်ပါတယ်။မင်းမော်ကွန်ကကျွန်တော်ခေါ်လက်လှုပ်ထားတာပါ။ပိုင်ဆိုင်မှုအားလုံးသိမ့်ပါစေ။ဒီဂီတာလေးတော့အထီးမခံအခုတော့ကျွန်တော်ဘွားမှာကောလက်လုပ်ထားသမျှတခုတည်းကျန်သောအမတ်တရားဒီဂီတာလေးကိုရန်ကုန်အတွက်ချက်ချင်းအားဖြင့်ဆိုပြီးသူ့ရဲ့ဂီတာသက်တမ်းတစ်လျှောက်အသုံးပြုခဲ့တဲ့ဂီတာလေးကိုလက်မှတ်နဲ့ရောင်းချပြီးရန်ကုန်အတွက်ရန်ပုံငွေရှာဖွေပေးမယ့်အကြောင်းကိုပြောပြလာခဲ့တာပါဒါအပြင်မင်းမော်ကွန်ဟာလာမယ့်ဒီဇင်ဘာလ17ရက်နေ့မှာမင်းမော်ကွန်စ်ဩစတြေးလျန်မျိုးစစ်တာဝါရဲ့ပထမဦးဆုံး live in concert ကိုဩစတြေးလျနိုင်ငံဆစ်ဒနီမြို့မှာ Tone Winds Band နဲ့အတူဖျော်ဖြေပြီးရန်ပုံငွေရှာဖွေပေးဦးမှာလည်းဖြစ်ပါတယ်။တရုတ်ဆောင်မင်းမော်ကွန်ကတော့ဒေါ်လာရေးအတွက်သူတက်နိုင်တာထပ်ပို့တဲ့စူးစမ်းထုံးမှုတွေနဲ့ရုံးကန်ပေးနေခဲ့တာဖြစ်ပြီးပြည်သူတွေအနေနဲ့လည်းတရတအားပါဝင်ပေးချဖို့အတွက်တိုက်တွန်းနှိုးဆော်ထားတာပဲဖြစ်ပါတယ်ရှင်။အခုဆက်လက်တင်ဆက်ပေးမယ့်အကြောင်းအရာကတော့
တည်ထောင်ချမှတ်ခံထားရတဲ့တကုံတက္ကသိုလ်ကျောင်းသား9ဦးအတွဲနိုင်ငံတကာကိုအကူအညီတောင်းခံလာခဲ့တဲ့ပိုင်ဖြိုးသူရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။ပိုင်ဖြိုးသူကတော့ဆရာဝန်တယောက်လည်းဖြစ်တယ်လို့ပရိသတ်တွေချစ်ခင်လေးစားခြင်းခံရတဲ့တရုတ်ဆောင်မင်းသမီးတစ်လက်လည်းဖြစ်ပါတယ်။ပိုင်ဖြိုးသူဟာပြီးခဲ့တဲ့နှစ်ကစစ်တပ်အာဏာသိမ်းမှုကြောင့်အမှန်တရားဘက်ကနေရပ်တည်ဖို့အတွက်သူမရဲ့အလို့တွေသူမရဲ့မိသားစုတွေကိုဆွန့်လွတ်ခဲ့တာပဲဖြစ်ပါတယ်။လက်ရှိအချိန်ထိလည်းနေအိမ်ကိုမပြန်သေးပဲလုံခြုံတဲ့နေရာမှာခိုးလုံနေတဲ့ပိုင်ဖြိုးသူဟာမြန်မာနိုင်ငံရှိအတွက်သူမတတ်နိုင်သလားစပီကောက်လုပ်ပေးနေတာဖြစ်ပါတယ်။ဒီနေ့မှဆိုရင်လေပိုင်ဖြိုးသူကတည်တံ့ချမှတ်ခံထားရတဲ့တကုံတက္ကသိုလ်ကျောင်းသား9ဦးအတွဲနိုင်ငံတကာကိုအကူအညီတောင်းခံလာတဲ့ဗီဒီယိုလေးကိုမျှဝေလာခဲ့တာဖြစ်ပါတယ်။ပိုင်ဖြိုးသူကအင်္ဂလိပ်ဘာသာစကားနဲ့မြန်မာနိုင်ငံဖြစ်စဉ်နဲ့အသက်25နှစ်တောင်မပြည့်သေးတဲ့ကျောင်းသားတွေရဲ့အကြောင်းကိုအချင်းချင်းချင်းလင်းပြထားပြီးအကူအညီတောင်းခံလာခဲ့တာပဲဖြစ်ပါတယ်။ပိုင်ဖြိုးသူလိုပဲတရုတ်ဆောင်မင်းမော်ကွန်တရုတ်ဆောင်တောင်တရုတ်ဆောင်ဖုံးဆက်သွင်းတို့ကလည်းတကုံတက္ကသိုလ်ကျောင်းသား9ဦးအပါအဝင်ယုံကြည်ချက်ကြောင့်တည်တံ့ချမှတ်ခံထားရတဲ့ကျောင်းသားပြည်သူများနဲ့အတူရပ်တည်ခဲ့ကြောင်းဖော်ထုတ်ပြသခဲ့တာလည်းဖြစ်ပါတယ်။တကုံတက္ကသိုလ်ကျောင်းသား9ဦးအတွက်တောင်းဆိုထားတဲ့တရုတ်ဆောင်ပိုင်ဖြိုးသူရဲ့ဗီဒီယိုဖိုင်လေးကိုလည်းအခုလိုဖော်ပြပေးလိုက်ရပါတယ်ရှင်။အခုဆက်လက်တင်ဆက်ပေးသွားမယ့်သတင်းကြောင်းရာလေးကတော့အစိုးရပူပူရဲ့အိမ်လွမ်းနာဆိုတဲ့တခြင်းမှာအတူတူအချင်းကြခံခဲ့ရတဲ့တရုတ်ဆောင်ဆင်မလည်းပါဝင်ကူညီထားတယ်လို့ပြောပြလာခဲ့တယ်။အဆိုတော်ပူပူရဲ့တရင်ကိုတင်ဆက်ပေးသွားပါမယ်ရှင်။အဆိုတော်ပူပူကတော့သူမရဲ့ထူးခြားတဲ့အတန်လီနဲ့ကောင်းမွန်တဲ့တခြင်းတွေကိုတည်ဆူတတ်တဲ့အဆိုတော်မလေးတယောက်ဖြစ်ပါတယ်။ပူပူဟာတခြင်းဆိုလဲကောင်းမွန်တယ်လို့ကိုကျင့်တရားနဲ့ပတ်သက်ပြီးလဲကောင်းမွန်သူတယောက်ဖြစ်တာကြောင့်နိုင်ငံရေးလှုပ်ရှားမှုနဲ့မတရားချင်းချခံခဲ့ရတာပဲဖြစ်ပါတယ်။ဒါပေမဲ့လည်းပူပူဟာပြီးခဲ့တဲ့ရက်သက်တစ်ပတ်ကပဲလူငယ်ချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာခဲ့ပြီပဲဖြစ်ပါတယ်။အချင်းချနေရကနေပြန်လည်လွတ်မြောက်လာပြီးတဲ့နောက်အဆိုတော်ပူပူဟာသူအချင်းချနေစဉ်အတွင်းမှာရေးသားထားခဲ့တဲ့တခြင်းအစ်လေးတစ်ပုဒ်ကိုပရိသတ်တွေကိုမျှဝေတော်မှာဖြစ်ပြီးအဆိုပါတခြင်းလေးမှာသူမနဲ့အတူနိုင်ငံရေးလှုပ်ရှားမှုတွေကြောင့်အချင်းချခံခဲ့ရတဲ့တရုတ်ဆောင်ဦးစင်မဟာလေးပါဝင်တရုတ်ဆောင်ပြီးခဲ့ကြောင်းကိုပုံရဲ့အိမ်လွမ်းနာတခြင်းလေးထဲမှာဥစင်မလည်းဘလိုဝင်ကူညီထားတယ်လဲဆိုတာအိမ်လွမ်းနာခမ်းမင်းစွန်းဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်။ပူပူရဲ့အိမ်လွမ်းနာဆိုတဲ့တခြင်းတလေးမှာတော့တရုတ်ဆောင်ဥစင်မကလည်းပါဝင်အားဖြင့်ကူညီပေးနေတာပဲဖြစ်ပါတယ်။ပြည်သက်ကြီးလေပူပူရဲ့တခြင်းတလေးကိုစောင့်မျှော်နာဆင်ပေးကြပါအောင်လို့တောင်းဆိုလိုက်ပါရစေရှင်။